တခါတလေမှာကျွန်တော်နိုင်ငံမှာဆိုလို့ရှိရင်ဒါအနန္တောအနန္တငါးပါးထဲမှာဟိုဆရာတို့မိဘတို့ကလည်းတခိုင်းနဲ့ပါဝင်တာ ਉਹ အဲ့တော့နိုင်ငံတကာနဲ့ရှင်ရင်ကျွန်တော်လူနေမှုဘဝပတ်ဝန်းကျင်အတိုင်းဝိုင်းမှာကျွန်တော်ကွာဟမှုတွေလည်းအများကြီးရှိတာ ਉਹ အဲ့ဒီ lifestyle နဲ့ပတ်သက်ပြီးတော့လေကျွန်တော်သိချင်ပါခင်ဗျဒီလိုမျိုးပြောရခါကျရင်ဘုရားဘာသာမပီတာဘူးလို့ဘာမှမပီတာဘူးလို့ပြောကြပါလိမ့်မယ်ဒါပေမဲ့ဟုတ်တယ်မိဘအပေါ်မှာမိဘကဖះနဲ့တခိုင်းနဲ့ထားရပဲဆိုပေမဲ့တချို့မိဘတွေကဖះနဲ့တခိုင်းနဲ့အာထားလို့မရတဲ့မိဘတွေရှိတယ်ဒါကြီးကိုအရန်ကြီးလေမျက်စိပိတ်ပြီးတော့အရန်ဒီပတ်ဝန်းကျင်ကအရန် brain wash လုပ်တယ်လို့ထင်တယ်မြန်မာပြည်မှာပြီးလို့ရှိရင်တာသမီးကမိဘကိုဘယ်လိုဆက်ဆံရမလဲတာသမီးကမိဘကိုဘယ်လိုကျေးဇူးဆံရမလဲတာသမီးကမိဘကိုဘယ်လိုမျိုးအာတီးခံရမလဲမိဘပါဖြစ်ဖြစ်မိဘမှန်တယ်အာမိဘဒီဒီဒါဒီကောင်းအကောင်းဆုံးလုပ်ဖြစ်အောင်လုပ်ပေးမယ်ဆိုတဲ့ဟာတွေရှိပေမဲ့မိဘဖြစ်လာလို့ရှိရင်တာသမီးကိုဘယ်လိုပြန်ပြီးတော့လုပ်ရမယ်ဆိုတဲ့ဟာတွေဆုံးမမှုနည်းတယ်အဲအကြောင်းမိဘတွေကမိဘဖြစ်သွားလို့ရှိရင်အကုန်လုံးတော့မစိုးလို့ဘူးเนาะဒီဟာကိုပြောတဲ့အခါမှာအကုန်လုံးမဟုတ်ပေမဲ့ကိုယ်ကိုယ်တိုင်ခံစားခဲ့တဲ့ခံစားမှုအရာမိဘတွေဖြစ်လာခဲ့တဲ့အခါကြလို့ရှင့်မိဘဆိုတဲ့တာဝန်ဆိုတာတွေကိုလည်းကြည်ပြုံအောင်ထမ်းဆောင်တတ်တဲ့တာဝန်ယူမှုဆိုတဲ့ဟာမျိုးတစ်ခုကိုလည်းသိစေချင်တယ်မိဘဖြစ်သွားတာနဲ့အလွန်လိုအလွန်လျောက်သူတော်ကောင်းဖြစ်သွားတာမဟုတ်ဘူးတချို့ရဆိုရှိရလေဟိုတားဆီးစားမှာအလုတ်ရှုပ်လို့တားဆီးမစားနိုင်လို့တားဆီးဆိုတာလည်းမစားနိုင်လို့ပတ်သက်မရှိလို့လည်းမဟုတ်ဘူးတားဆီးစားမှာအလုတ်ရှုပ်လို့တားဆီးမစားနိုင်လို့ဆိုပြီးကလေးကိုရှစ်ယောက်လို့ဆယ်ယောက်လို့မွေးထားရလို့အများကြီးရှိတယ်ဒါမျိုးမိဘတွေကဘယ်လိုလုပ်မလဲဟိုမလိုလားဖန်တဲ့ကလေးမွေးတဲ့လူတွေဒါမျိုးတွေလည်းအများကြီးရှိတော့မိဘဖြစ်သွားတိုင်းလဲဒါဟိုသူတော်ကောင်းဖြစ်သွားတာမဟုတ်ဘူးတာဝန်ဆိုတဲ့ဟာတစ်ခုကိုယူသင့်ပြီပြီးတော့အမှန်တမ်းပြောလို့ရှိရင်ကမ္ဘာပေါ်မှာလူပေါင်းသန်းပေါင်း8000ကျော်ရှိတယ်လူတိုင်းလူတိုင်းကလေးမွေးစရာမလိုဘူးအမှန်တမ်းပြောရင်လေကလေးမွေးဖို့လေဟိုကားမမို့တောင်မှတောင်တောင်လိုက်စင်ကိုစစ်ကြသေးတာနော်ကလေးမွေးဖို့အတွက်လည်းလေညာရင်ကိုစစ်ပြီးမှကလေးမွေးပေးသင့်တယ်ကလေးကိုလေပေးမွေးသင့်တယ်သိရမလားဥပမာဆိုလို့ရှိရင်ဟိုညာဘက်တွေဘားတွေမှာကလေးတွေကိုမြင်နေရတယ်လို့ပေါ့ဘားဆိုတော့ကလေးကိုခေါ်လာမယ့်ညာမဟုတ်ဘူးစိတ်လေးတောက်မယ်အရက်တောက်တဲ့ဒီ environment အတန်ကျဲတဲ့ environment ဒါတွေကိုမခေါ်လာရအောင်ဒါမှညံနေပြီးခေါ်လာရလို့အများကြီးပဲအဲ့လိုမျိုးတွင်ကိုကဒေါသထွက်တယ်အမေလုံးနေပြီးတော့ကလေးကိုဒီလိုနေအောင်ခေါ်လာရလားအဲ့တော့တချို့အမေတွေကပြန်ပြောအမေအမေမှာလဲ life နဲ့ကိုလဲကို life နဲ့ကိုရှိတယ်ကိုလဲ enjoy လုပ်ချင်နေတယ်ပေါ့အဲ့မှာအဲ့ဒီစကားကိုပြောချင်တာအမေလုံးဖို့ရွေးထားပြီးလို့ရှိရင် enjoy လုပ်ဖို့လိုက်ကိုမရွေးနဲ့တော့ညံရှိရတယ်တယ်မလားတချို့ကြာညံမရှိဘဲနဲ့ကလေးတွေကိုခေါ်လာတယ်ကလေးတွေဝက်ဝက်ကွဲတယ်တောင်းချမ်းတယ်ဒါမျိုးတွေဆိုလို့ရှိရင်တို့ရဲ့ parenting skill ကဘာတွေလဲအလကားနဲ့လကားမွေးပြီးတော့ကလေးကိုဖြစ်စင်နိုင်ဖြစ်လှုပ်စင်နိုင်လှုပ်သွားဖို့တွေလားတယ်မလားဟိုအမှန်တမ်းပြောမမပြီမှာသားသမီးတွေအတွက်ဆုံးမတဲ့စာတွေအများကြီးရှိပေမဲ့မိဘတွေအတွက်ဆုံးမတဲ့စာနဲနေတယ်လို့ထင်တယ်ကိုစင်အောင်ဘယ်လိုထင်လဲကျွန်တော်တိတက်ဆာအရွယ်ကလေးကမိဘနဲ့အတူမနေခဲ့ရဘူးကျွန်တော်တို့အဖိုးအဖွားတွေကျွန်တော်အတော်တွေနဲ့ပဲကျွန်တော်ကနေထိုင်ကြီးပြင်းခဲ့ရတဲ့အပိုင်းကိုကောင်းချင်းဆိုချင်းဆိုတာကိုကျွန်တော်ဘေးနားပတ်ဝန်းကျင်ကနေပြီးတော့မြင်တွေ့ခွင့်ရခဲ့တဲ့အခြေအနေကိုပဲကျေးဇူးပြန်တင်ရအောင်မယ်အဲ့ဒီအခြေအနေကနေပြီးတော့ကိုယ့်ဟာကိုယ်စူးစမ်းရတယ်ကိုယ့်ဘေးနားပတ်ဝန်းကျင်မှာမိတ်ဆွေအပေါင်းအသင်းကောင်းနေနဲ့ပေါင်းသင်းနိုင်အောင်နေထိုင်ရတယ်ကိုယ့်ရဲ့ဘဝကိုယ့်ရဲ့အသက်မွေးဝမ်းကြောင်းနဲ့ပတ်သက်ပြီးတော့ရိုးရိုးသားသားနဲ့ကိုယ်စားလိုက်တဲ့ထမင်းတိုင်းကိုလိပ်ပြတန်းအောင်မနှဲနေထိုင်ရတယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့တော့ငငယ်လေးကလေးကမိသားစုနဲ့အတူတကွမိဘတွေနဲ့မနေခဲ့ရဘူးဆိုပေမဲ့လည်းကို့ပတ်ဝန်းကျင်မှာကို့ကိုအုပ်ထိန်ပေးတယ်ကို့အဖိုးအဖွားတွေရဲ့ကျေးဇူးကလည်းနေတာမှမဟုတ်တာကျွန်တော်ကျတော့အဲ့လိုပေါ့ဟိုကို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ကျူရှင်ဆရာမတွေအာပြီးတော့ဒီကို့ကျင့်တဲ့ကြက်စားတဲ့ဒီအပေါင်းအသင်းတွေကကို့အများကြီးအထောက်အပံ့ပေးခဲ့တယ်ဥပမာအဖေဆိုလို့ရှိရင်ဟိုဒီလိုမျိုးပြောလို့ဇက်နာတာတော့မဟုတ်ဘူးဒါပေမဲ့ပြောရလို့ရှိရင်အဖေတယောက်အနေနဲ့မိန်းကလေးတယောက်ကိုအရှိန်အဦးဆောင်ဦးရွတ်မပြသွားတာသမီးတယောက်ရဲ့တန်ဖိုးကိုသူမပြသွားဘူး။ဘာလဲဆိုတော့ကိုငယ်ငယ်တည်းကသူငယ်တန်းအရွယ်မှာတည်းကသူဖောက်ပြန်တဲ့မိန်းမနဲ့အတူတူကြောင်းလာကြွေးတယ်။သူဖောက်ပြန်တဲ့မိန်းမနဲ့ကိုကိုမုတ်တေးလိုက်ကြွေးတယ်။ဒီအချိန်မှာကိုကဘာလဲဆိုတော့ဒီမိန်းမကိုဘာမှန်းတော့ကိုတေတေချာချာတော့ဘလို့တွေဘာတွေတော့ကိုမသိဘူးဒါပေမဲ့ကိုတည်တယ်ဒီမိန်းမကြောင့်ငါ့အမေနဲ့ငါ့အဖေရန်ဖြစ်နေရတယ်သိမလားဒါပေမဲ့ဒီလိုမိန်းမနဲ့ကိုယ့်ကိုအတူတူတစပွဲတည်းထိုင်ပြီးတော့အာမုတ်ကြွေးတယ်ထမင်းစားရတယ်အကြောင်းလာကြွရင်ကြွတယ်မကြွခြင်းမကြွဘူးအဲ့လိုမျိုးလုပ်တယ်ဆိုတော့ကိုယ့်စိတ်ထဲမှာအော်ဒါတွေက
ောက်မှန်ဖြစ်ရောဖြစ်စင်မယ်တဲ့မလားကို့သမီးတယောက်အနေနဲ့ဒါတမိုးမထားတာအဖေတယောက်အနေနဲ့သမီးတယောက်ကိုတမိုးမထားတတ်တာဘယ်တော့အဲ့ဥစ္စာရဲ့နောက်ဆက်တွေကဘာလဲဆိုတော့မိန်းမတယောက်အနေနဲ့ပါဒါတမိုးမထားတော့တာဘာလို့လဲဆိုတော့ဒီလိုမျိုးဖောက်ပြန်မှုဒီလိုမျိုးအိမ်ဆောင်ရေးဖောက်ပြန်မှုဒါမျိုးတွေဒီဒါဖြစ်ရောဖြစ်စင်မှာပဲဒါတွေကိုတီးခံလို့ရပါတယ်ဆိုတော့မိန်းကလေးတွေရဲ့ခေါင်းထဲကိုဒါသွင်းပေးသွားတာဒီလိုမျိုးဟာတွေထဲမှာကြီးပြင်းဒီလိုမျိုး negativity ဒီလိုမျိုးဟာတွေထဲမှာအများကြီးကြီးပြင်းလာခဲ့တဲ့အချိန်မှာကိုယ့်ကိုယ့်ရဲ့တန်ဖိုးကိုမသိပြီးလို့ရှိရင်အဖေဆိုလို့ရှိရင်အမေကိုရိုက်နှက်တယ်ကိုယ်ကိုလည်းရိုက်တယ်အမေကိုလည်းရိုက်တယ်ဒီလိုမျိုးရိုက်တယ်ဆိုတာတွေကဘာလဲဆိုတော့မျိုးသမီးတွေကိုဒါမိန်းကလေးတွေကိုယောက်ျားလေးတွေကကိုယ့်ရဲ့အိမ်မှာရှိတဲ့ကိုယ့်ရဲ့ပထမအဦးဆုံးထိတွေ့ရတဲ့အမျိုးသားတွေကတန်ဖိုးကိုနှိမ့်ချခဲ့တာနင်တို့ကိုရိုက်လို့ရတယ်ဒီလိုမျိုးရိုက်လို့ရှင်ဒါတီးခံလို့ရတယ်အဲ့တော့အဲ့လိုမျိုးအိမ်နာမှုအကျန်းဖတ်တဲ့ဟာဒီမှာဒီလိုမျိုးအိမ်နာမှုအကျန်းဖတ်တဲ့မိသားစုတွေမှာကြီးပြင်းလာတဲ့မိန်းကလေးတွေကဘာလဲဆိုတော့ဒီဟာမျိုးတွေကဖြစ်ရောဖြစ်စင်မှာတာမန်ဖြစ်ရောဖြစ်စင်ပဲဒါတွေကိုလည်းငါတို့တီးခံလို့ရပါတယ်ဆိုတော့စိတ်တွေပေါ်ပေါက်လာတယ်ဘာဖြစ်ဆိုကိုတန်ဖိုးကိုမိသွားကြတယ်အဲ့ဒီအချိန်မှာကိုဒီမိန်းကလေးတယောက်အနေနဲ့ဘသူမှကိုကိုကိုထိလက်ရောက်စော်ကားစရာမလိုဘူးဘသူကြောင့်မှကိုရဲ့စိတ်ကကိုရဲ့စိတ်ကိုလာပြီးတော့ကိုထိလက်ရောက်ရောကိုရဲ့စိတ်ကိုညှင်းပန်းတာရောစိတ်ကိုညှင်းပန်းတာလဲရှိရင်တချို့တွေကကိုထိလက်ရောက်မလုပ်ဖဲနဲ့ဥပမာရီစာချင်းချင်းအရန်ချုပ်ချယ်တာတို့အာလင်မယားချင်းချင်းအရန်ချုပ်ချယ်တာတို့သားသမီးတွေကိုအရန်ချုပ်ချယ်တာတို့ဒါစိတ်ပိုင်းဆိုင်ရာညှင်းပန်းမှုကိုပိုင်းဆိုင်ရာညှဉ်းပန်းမှုစိတ်ပိုင်းဆိုင်ရာညှဉ်းပန်းမှုတွေကိုကိုယ့်ရဲ့ family ကနေအရင်စပါတယ်။ဘာဖြစ်ဆိုကိုယ့်ရဲ့ family မှာရှိတဲ့အဖေ၊ကိုယ့်ရဲ့ family မှာရှိတဲ့အကိုတွေကဒီသမီးတွေ၊ဒီညီမတွေကအသက်ကြီးလာတဲ့အခါကျရင်ပတ်ဝန်းကျင်မှာဘယ်လိုမျိုးအဆက်ဆံခံရလဲဆိုတာဒီအဖေတွေအကိုတွေစီကနေပြီးတော့ပြုတ်လုလိုက်တဲ့အပြုတ်မှုတွေကအရန်ကိုဟိုအသက်ကြီးတဲ့အထိဒီဟာတွေရဲ့ရိုက်ခတ်မှုတွေကအများကြီးပါတယ်။ဒါပေမဲ့အဲ့လိုမျိုးတွေကြားတဲ့မှာမှာကိုကနေပြီးတော့ဘယ်လိုမျိုးကိုယ့်ကိုယ်ကိုပြန်ဆွဲထုတ်မလဲဘယ်လိုမျိုးလုံးရမလဲဆိုတာဒါအမှန်တိုင်းပြောလို့ရှိရင်ဒီလိုမျိုးဆင်းရဲတယ်ဆိုတော့တတ်မှတ်ထားတဲ့မြန်မာနိုင်ငံမှာရှိတဲ့အမျိုးသမီးတွေအတွက်ဒီလိုမျိုးနှလန်းထူအောင်လုပ်ဖို့ဆိုတာကိုယ့်ကိုယ်ကိုဟိုမရင်မရိုင်မင်းနဲ့တိတ်တိတ်ချာချာဟိုပညာပါပါလေးဟိုကြီးပြင်းရတယ်ပေါ့အမျိုးသမီးတွေကို product လုပ်ထားတဲ့တချို့သောဥပဒေနဲ့ပတ်သက်ပြီးတော့လဲ social media ထက်မှာအများကြီးတွေ့မြင်နေရတယ်လीအဲ့ဒီဘိုင်းနဲ့ပတ်သက်ပြီးတော့လေဖြစ်လာတဲ့အကျိုးဆက်ကိုဘယ်လိုမြင်ပါလဲ?ဒါတော့လေအမှန်တမ်းပြောရင်ဟိုတစ်ခေါက်တောင်းမှပြောသလိုပေါ့ဟိုကားမောင်းတဲ့အခါမှာတချို့ရေဆိုရှိတယ်။ကိုကကားကိုကိုွေတယ်။ဟိုဘက်ကအတင်းလာနေတယ်။ကိုကဒီမှာလဲကိုကားကမကိုွေလို့မရတော့ဒီအကျန်းလဲစောင့်တာကြာနေကိုွေတယ်။ဟိုဘက်ကလာနေပြီမြန်ဒီကားလေးတစ်စီးပေးကိုွေတာ哦။အမှန်တကယ်တော့ဒီကားကကိုွေလို့ရှိရင်မှားမှာလေ။ဟိုဘက်ကလာတဲ့လူကလမ်းမှန်။ဒါပေမဲ့လမ်းမှန်နိုင်လဲအများအားမှန်တော့မဟုတ်ဘူး။တခါတလေကြလို့ရှိလို့ရှင့်အုံနောက်နဲ့တွေးရတယ်ကိုယ့်ရဲ့လူမှုရေးနဲ့တွေးပြီးတော့ရှိတယ်အော်အရှိမကားလေးတစ်စီးတည်းကိုယ်တာငါတော့ပေးခွေလိုက်ပါဗျငါအချိန်လေးရှော့မောင်းလိုက်မယ်ဆိုတော့စိတ်ဓာတ်လေးတစ်ခုဒါကတိတ်တိတ်လေးကိုပြောတာငါမှန်တယ်ငါလုံးချင်တိုင်းငါလုံးလို့ရတယ်ဆိုပြီးတော့မောင်းချသွားပြီးတော့တိုက်တဲ့အခါကျမှငါဘက်ကလမ်းမှန်တယ်နင့်ကိုတိုက်တယ်ဆိုပြီးပြောလို့မရဘူးလေအဲ့လိုပဲမိန်းကလေးတွေကိုကာကွယ်ထားတဲ့ဟာလေဒါမိန်းမတွေကိုကာကွယ်ထားတာမိန်းမတွေကိုယ်တိုင်းကလည်းကိုယ့်ကိုယ်ကိုကာကွယ်တတ်အောင်ဆိုပြီးတော့လောတခုကိုချမှတ်ပေးတာဒါပေမဲ့အဲ့ဒါဟာအခွင့်ကောင်းယူဖို့မဟုတ်မိမတွေအနေနဲ့လည်းဒီဟာကိုသွားပြီးတော့ဒီဟာကြီးကိုလက်ကင်ထားပြီးတော့ကျင်းတဲ့တုန်းကတော့ကျင်းတဲ့တလို့အမျိုးစုံဖြစ်ခဲ့ပြီးတော့မကျင်းတဲ့အခါကျမှကျမကလက်ကားနေလက်ကားဒါမျိုးတွေဟိုအလိုတူအလိုမပါမပဲနဲ့ဒါမျိုးလုံးလဲရပါတယ်ဆိုပြီးတော့ဒီလိုမျိုးတွေဟာဒါတွေဟာအမှန်တမ်းပြောချင်းအကျုံးမဝင်လို့ထင်တယ်ဒါတွေဟာကိုကိုကိုကျမကမိန်းမသားပါလှုပ်ချင်တော့တော့လှုပ်ပြီးတော့မှပြဿနာတွေဖြစ်လာတော့မှကျမကအားနွယ်သူပါရှင်ဆိုပြီးတော့ဟိုအတနာခံတဲ့လူတန်းစားထဲမှာပါတယ်လို့ထင်တယ်ဟိုပြီးတော့ဒီ law ဆိုတာလည်းတတ်မှတ်ထားတာရှိတဲ့အတွက်ကြောင့်မလို့ယောက်ျားလေးရင်လည်းအမှန်တမ်းပြောဒီ law ကဘာ law လဲဆိုတာတိကိုသိရမယ်မိန်းမရင်လည်းသိရမယ်ဒီ law တွေကိုအမှန်တမ်းပြောလို့ရှိရင်ကျောင်းမှာလေ logarithm တွေတင်တာတို့ဟို periodic table တွေတင်တာထက်စာဒီလူတွေလေဘယ်လို law တွေဘာတွေရှိတယ်ဆိုတာတင်တဲ့နဲ့သိလားဒါမျိုးလုံးရင်ဒါဖြစ်တယ်ဒီလိုလုံးရင်ဘိုက်ကြီးတယ်ဒီလိုလုံးရင်ထောင်ကျတယ်ဒီလိုလုံးရင်ဆေးသုံးရင်သေးတယ်အဲ့လိုမျိုးတွေဆိုတော့သင်တဲ့လေမသင်မနဲ့ periodic table တွေ logarithm တွေတင်အခုဒီ periodic table logarithm တွေဘယ်သူသုံးလဲဘယ်သူမှမသုံးဘူးကိုလည်းမသုံးဘူးမှတ်မိလားပြန်ပြန်ကိုကတော့တော်ခဲ့တာပဲဒီတွေပါတော့ထွက်ခဲ့တာတခုမှမမှတ်မိဘူးကိုလည်းသိရမလားအဲ့တော့
ဒီလောရီကိုလည်းအမှန်တမ်းပြောတားဝေးထားတဲ့အမေတွေဆိုလည်းတားတွေကိုသင်ပေးရမယ်သမီးမွေးထားတဲ့အဖေတွေဆိုလည်းသမီးတွေကိုသင်ပေးရမယ်သမီးတော့အဖေဟိုယောက်ျားတယောက်ကဒါမျိုးလုပ်လို့ရှင်တော့ဒါကအဆင်မပြေဘူးဘလိုမျိုးဖြစ်တယ်အဲတားတော့ဘလိုဖြစ်တယ်ဒါမိဘတွေလက်ထက်ကနေပြီးတော့သင်ပေးပြီးတော့ဒီလောတွေကိုတေးချာတိပြီးတော့သင်ပေးပြီးတော့ကို့သားသမီးကိုဘလိုပြောမလဲဟိုအခုနပြောသလိုပေါ့လူကောင်းဖြစ်အောင်သင်ပေးတဲ့နဲ့လူတော်ဖြစ်တာတဲ့လူကောင်းဖြစ်အောင်သင်ပေးတဲ့နဲ့ကိုမကြိုက်တဲ့ကိုနဲ့ type မတူတဲ့အမျိုးသမီးတွေခြေချင်းကိုရောခံရဘူးပါလားအဲ့လိုတော့သိမရှိဘူးထင်တယ်ဘာဖြစ်ဆိုတော့ကိုကိုယ်တိုင်ကလည်းဘယ်လိုပြောမလဲမွေမွေချင်းခြေမြင်တယ် snake to snake see the light ပေါ့တဲ့မွေမွေချင်းခြေမြင်တယ်ဆိုတော့ကိုယ့်ဘက်ကနေရှောင်တက်တယ်ဟိုအရှောင်တိန်လဲတော်တယ်အရှောင်တိန်လဲတော်တယ်ဆိုတော့ကိုဒီလူတွေနဲ့ခင်လို့ရမလားဒီလူတွေနဲ့ခင်လို့မရဘူးလားဘယ်လိုမျိုးနေရမလဲဆိုတော့အရှောင်တိန်လဲတော်တယ်တခါလက်လဲအရှောင်တိန်မတော်တဲ့ခါကျရင်လည်းပေါ်တင်းကြီးဖြစ်ပြီးတော့အမုန်းခံရတာလေးလည်းရှိတာပေါ့လေသိရမလားဒါပေမဲ့လည်းညသောအားဖြင့်တော့ဟိုဒီလိုက်ငါးလိုက်နဲ့တော့နေတတ်အောင်တော့နေတယ်ဘာဖြစ်ဆိုကိုကိုယ်တိုင်ကလည်းအမျိုးသမီးရင်းနဲ့ဆိုလို့ရှိရင်အဝင်ခွင့်ကျဖြစ်ပြီးသားမှုလို့လားမသိဘူးကိုနဲ့အဝင်ခွင့်ကျမဖြစ်မဲ့လူဆိုလည်းကိုကဝေးဝေးရှောင်တက်တယ်ကိုနဲ့အဝင်ခွင့်ကျဖြစ်မဲ့လူဆိုလည်းတကယ်ကိုစိတ်ရင်းနဲ့ရနေပြီးတော့ပေါင်းတက်တယ်အဲ့တော့ကိုကချစ်တဲ့လူနဲ့မုန်းတဲ့လူနဲ့နှစ်မျိုးရှိနေတာပေါ့နော်အလဲအလက်ကတိတ်မရှိသလိုတခါတလေမှာကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ကိုသိပ်မကြိုက်တဲ့ tag တွေမျိုးပေါ့ကိုကကိုချင်းသိပ်ခါတရားကို delete တစားတံပိုးထားတယ်အမျိုးသမီးတွေရဲ့ life နဲ့ပတ်သက်ပြီးတော့ကိုသူတို့အပေါ်မှာတံပိုးထားတဲ့အရာနဲ့လွဲချော်နေတဲ့သူတွေရဲ့ခြေချင်းကိုခံရမလားဟုတ်လို့ဆိုတော့ဟိုမဝင်မတဲ့ကတွားတဲ့အတိုင်းဝိုင်းကဒီနေ့ခေတ်လူငယ်တွေရဲ့စကားအခြေအတိုင်းဝိုင်းကိုဟုတ်ပါတယ်ခြေကြပါတယ်ခြေတယ်ဆိုတော့ဘယ်လိုပြောမလဲသူကဒီပဆိုင်သုံးတယ်ပေါ့ဘယ်ရီတွားတယ်ဘယ်လိုတွေသုံးတယ်ကိုကတော့မသုံးနိုင်ဘူးပေါ့တကယ်လည်းမသုံးနိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ကိုကိုယ်တိုင်လည်းအဲ့လောက်ကြီးကြီးကိုယ့်ရဲ့ branding ကိုယ့်မျက်နှာနဲ့ကိုယ့်ရဲ့အကျင့်ဇာတိတကိုယ့်ရဲ့လုပ်ရည်ကိုင်းရည်သာဒီကိုယ့်ရဲ့ brand လို့သတ်မှတ်ထားပြီးတော့ဒီလိုပတ်ဝန်းဘေးနားမှာပါလာပြီးတော့အသက်မရှိတဲ့ပတ်စံဒေါ်လာ8000 8000နဲ့ပတ်စံတစ်လုံးကကိုယ့်ကိုဘာမှလုပ်ပေးနိုင်မယ်လို့လုံးဝမထင်ဘူးဒါပေမဲ့အဲ့ပတ်စံ9ဒီဒေါ်လာ8000 10000နဲ့အဲ့ကိုကိုင်းထားတာကလည်းဘယ်သူကနေပြီးတော့ဘယ်လိုမျိုးနဲ့ဘယ်လိုလုပ်ပြီးကိုင်းထားတယ်ဆိုတာကလည်းဒီလိုမျက်လုံးနဲ့ကြည့်လိုက်တာနဲ့လည်းသိပါတယ်။ဒါပေမဲ့အဲ့ဒါမျိုးတွေကိုကင်ပြီးတော့ခြေသွားတယ်ဆိုတာမှန်တိုင်းပြောလို့ရှိရင်သူဘာလဲကိုဘာလဲဆိုတာကိုသိနေပြီ။သူဘာတွေလုပ်လဲကိုဘာတွေလုပ်လဲဆိုတဲ့ဒါပေမဲ့အဲ့ဟာကိုမဖြစ်စေချင်တာဒီ now generation တွေကိုဒီဟာဒီအမှန်ပါဆိုတာမျိုးမဖြစ်စေချင်ဘူး။အဲ့လိုမျိုးလုပ်တယ်ဆိုတာဘာလို့လဲဆိုပညာမတတ်တဲ့လူတွေဟိုဘယ်လိုပြောဟိုအပေါ်ယံနဲ့ဟိုအဲ့မှာဟိုကွန်ယူဇီယာတမိုင်းချောင်းကျွန်တော်ပြောပြချောင်းအဲ့ဘောကွန်ယူဇီယာတမိုင်းချောင်းသူလေးစားလောက်တဲ့ကွန်ယူဇီယာတမိုင်းချောင်းမရှိဘဲနဲ့ဒီအိတ်တလုံးနဲ့ဒီဟာစိတ်နှရွှေတွေဒီအိတ်တွေဒီဒီဇိုင်နာတွေဟာတွေကိုကင်ပြီးတော့ထောင်နှွားနေတဲ့လူတွေကိုတွေ့ရတော့ဘယ်လိုလဲဆိုတော့ငငယ်တော့ကတင်ခဲ့တဲ့ဟိုစပနံလိုမျိုးပေါ့နော်စပနံလိုမျိုးပေါ့အထဲမှာအဆန်ချောင်းနေတာတွေကထောင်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 နဲ့အဆန်ပြည့်တဲ့ဟာလေးတွေကဝင့်နေတယ်ဆိုတော့ပုံစံမျိုးလေးတွေပေါ့အဲ့ဒီဟာလေးကိုတော့တွားပြီးတော့မြင်မိတယ်ပေါ့နော်မြင်တဲ့အခါကျတော့လေကိုကတော့လေဒါပေမဲ့လေရေရှည်အနောက်ွယ်မှာအတင်းတုတ်တဲ့အခါမှာအရန်တိတာတယ်သူတို့တွေကအဲ့အတင်းကိုအတုတ်ခံတာကိုသူတို့တွေကမှမကြားဘူးတာဟုတ်တယ်မလားကိုကိုတိုင်းလည်းဗာလဲဆိုကိုကိုတိုင်းလည်းကို့အဖေရှိသမျှကို့အဖေရဲ့မရင်ငယ်တွေဘာနဲ့ကိုလည်းပြဿနာတက်ခဲ့ဘူးတာကြီးပဲပါရိုက်ခဲ့တာတွေကြီးပဲတင်မှာအဲ့လိုဆိုတော့ဟိုဘယ်လိုပြောမလဲဟိုဒီလိုမျိုးတွေအကျင့်စာရိတ္တမကောင်းမဲနဲ့ကြတာတွေကအနောက်ွယ်မှာအတင်းတုတ်ခံရတဲ့အခါကျရင်လေအမနာချာမကျူပြောကြတာလေမိန်းကလေးတစ်ယောက်ကိုအမနာချာမကျူပြောလို့ရတာအဲ့လိုမျိုးပဲရှိတာလေတဲ့မလားတခြားဟာနဲ့ဥမာပြဿနာလိန်သွားတယ်လို့ဘာလို့ဘာပြောလို့ရလဲတကယ်တော့ဒေကြီးတွေကင်ပြီးတော့တို့တင်ငယ်တင်တာပေါ့အေးပေါ့နော်ဘယ်နေရာကနေဘယ်နေရာကနေလာလဲပေါ့ဒီ source လေးကိုနည်းနည်းတော့သိတဲ့နဲ့ပေါ့ဒီအမဟုတ်ကဲ့ပါဟိုခုနပါရတဲ့အတွေ့အကြုံလည်းသိချင်ပါတယ်အရှင်ရဆိုးတာပေါ့နော်တက်မလားကိုကလည်းငယ်ငယ်တုန်းကကြာဒေါသတွေထွက်တော်တက်မလားဟာအဖေဒီပြဿနာတွေဘာတွေတွေ့လို့ရှိရှင်တွေ့တဲ့နေရာမှာပါရိုက်တာပဲတက်မလားအဲသူတို့ပြောငါမျက်စိရှိမလားငါမျက်စိရှိတာနင့်တွေ့ငါပါရိုက်မှာအဲ့လိုဆိုတာဟိုလောက်ခဲ့တာလည်းရှိတာပေါ့နော်အမှန်တမ်းပြောရှင်တော့ဒါတွေအတွက်လည်းကုန်မယူပါဘူးဟုတ်ကဲ့ပါဟိုကိုငယ်ငယ်တုန်းကဟိုစိတ်လိုက်မမာရင်လည်းလောက်ခဲ့တဲ့ဟာတွေပေါ့ဒါပေမဲ့ဒီအချိန်မှာဒါတွေကိုပြန်လာမေးလို့ရှင်တကယ်အမှန်တမ်းပြောရရှင်ဥပျက်ခါပြုလိုက်နိုင်ပြီပေါ့ဥပျက်ခါပြုလိုက်နိုင်ပြီးတော့ကိုယ်တိုင်လည်းဒီလိုမျိုးမိန်းမဒီလိုမျိုးသူများလှုပ်ချက်နိုင်လုံးလို့ရတယ်သူများအပြောခံရမဲ့မိန်းမအဖြစ်မနေရအောင်ပေါ့ခြေလို့ရအောင်ပေါ့
那么切入亚的时候啊，不能没有东西的呢，对吗？咱们别人爸爸呢，圣诞西西呢，切入亚昂说比如呗，各个国面上的里边呢，Hello，ကိုယ့်ရဲ့လူငယ် life ကတိတ်ပြီးပျော်ရွှင်စရာကောင်းတဲ့ life ကိုဖြတ်သန်းခဲ့ရတာမဟုတ်ဘူး။ဒါကမိဘတွေရဲ့အရေးအဝါသားအောက်မှာကောင်းကောင်းဟိုဘယ်လိုမလဲအေဂျင့်ရဲ့မေတ္တာတရားနဲ့နေခဲ့ရတာမဟုတ်ခဲ့ဘူးလေ။အဲ့တော့ကိုသာလူငယ်တယောက်အနေနဲ့ရှင်သန်ရပ်တည်ပြီးတော့အကောင်းဆုံးကြိုးစားခွင့်ရကျင်တဲ့လူငယ်တွေအတွက်ပေါ့နော်။သူ့ရဲ့ပတ်ဝန်းကျင်အတိုင်းအဝန်းကိုဘယ်လိုပုံစံမျိုးဖြစ်စေချင်ပါလဲ။ပတ်ဝန်းကျင်အတိုင်းအဝန်းကအမှန်တမ်းပြောလို့ရှိရှင်ကြိုးစားတဲ့အတိုင်းအဝန်းဖြစ်ရမယ်တက်ကြွတဲ့အတိုင်းအဝန်းဖြစ်ရမယ်တာဝန်ယူတတ်တဲ့အတိုင်းအဝန်းဖြစ်ရမယ်အဲ့လိုမျိုးတွေဖြစ်ရမယ်ပြီးတဲ့အခါကျမှန်ကန်တဲ့အတွေးအခေါ်တွေနဲ့ရှင်သန်နေတဲ့အတိုင်းအဝန်းဖြစ်ရမယ်မှားတာတွေ့ရင်ပြင်တတ်တဲ့ဟာဖြစ်ရမယ်ဥပမာဆိုလို့ရှိရင်ဟိုဒီမိသားစုကိုပြောလို့ဒါမကောင်းတာကြီးပဲတော့မဟုတ်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုကြီးပြင်လာတဲ့အခါမှာအမေတွေအဖေတွေကိုကျေးဇူးတင်တာတခုတော့ရှိတယ်ဘာလဲဆိုတော့ကိုချရာဘောကိုရက်တီနှိုင်အောင်ကိုအရန်မနာမြန်တို့ဟာတို့လည်းတို့ကိစ္စနဲ့တို့လုံပန်းပြီးတော့ရှုပ်နေတော့ကိုလည်းလွတ်လပ်မှုဆိုတာထက်ဘယ်လိုပြောမလဲဟိုကိုချရာဘောကိုရက်တီနှိုင်အောင်လို့အကုန်လုံးတင်ပေးခဲ့တယ်ကိုယ်တိုင်လှုပ်တတ်အောင်ကိုယ်တိုင်သွားတတ်အောင်ကိုယ်တိုင်လှုပ်တတ်အောင်တင်ပေးခဲ့တဲ့အခါမှာကျတော့အမေတွေအဖေတွေကဘယ်လိုလဲဆိုတော့ကလေးဆိုပြီးတော့ပဲတောက်လျှောက်လှုပ်လာတာမဟုတ်ဘဲနဲ့လူကြီးဖြစ်ဖို့ပြင်ဆင်ပေးလိုက်တဲ့အထဲမှာပါတယ်ပေါ့ဥပမာဆိုလို့ရှိရင်တချို့မြန်မာပြည်မှာများသောအားဖြင့်မြင်နေရတာကလေးပဲအသက်အစိတ်တီကလေးပြီးတဲ့ပြောအသက်အစိတ်တီတဲ့ကလေးလည်းပြီးတဲ့ပြောယောက်ျားမြူသေးဘူးလားမိန်းမမြူသေးလားဆိုပြီးတော့ဒီကလေးတွေကိုအိမ်ထောင်ထဲချပေးလိုက်ကြတယ်ပြီးအဲ့ကလေးတွေကတခါပြန်ပြီးကလေးတွေပြန်မွေးတယ်အဓိကကဘာလဲဆိုကိုသားသမီးကိုကိုကတစ်ချိန်ချိန်မှသိရမှာကိုသားသမီးကိုကိုထားခဲ့တဲ့အခါမှာဒီသားသမီးကကလေးအနေနဲ့ဘာမှမသိဘဲနဲ့ဘဝကိုဆက်လက်ပြီးတော့ရှောက်လှမ်းမလားဒါမှမဟုတ်လို့ရှင့်လူကြီးတယောက်အနေနဲ့ဘာကိုပဲလာလာဝေဖန်ပိုင်းခြားတတ်တဲ့ဒီဆုံးဖြတ်ပိုင်ခွင့်ရှိတဲ့ဒီလူကြီး mindset ပေါ့လူကြီး mindset ဆိုတာဘာလဲကလေး mindset ဆိုတာလှုပ်ချင်တာလှုပ်တဲ့ mindset လေလူကြီး mindset ဆိုတာစင်ကျင်တုံတရားအပြည့်အဝရှိတဲ့လူကြီးတယောက်အနေနဲ့ကိုသားသမီးကိုမြင်ချင်လားဒါမှမဟုတ်လို့ရှင့်ကိုသားသမီးကိုဘာမှမသိမတတ်နားမလည်ပဲနဲ့အလိုက်ကန်းဆုံးမသိတဲ့ကလေးတွေအနေနဲ့ပဲအသက်ကြီးသွားတဲ့ဟိုကလေးကြီးတွေအနေနဲ့မြင်ချင်လားဆိုတာဒါမိဘတွေဒီအချိန်မှာအရန်ကိုမေးဖို့အချိန်ရောက်ပြီပေါ့နော်